ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှုတွေကိုကာကွယ်ဖို့ကမ္ဘာနိုင်ငံတွေဟာနိုင်ငံရေးဝင်ပေါက်ထွက်ပေါက်တွေမှာယောဂါစောင့်ကြည့်စစ်ဆေးရေးတွေကိုလှုပ်ဆောင်နေရပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံ Cox's Bazar ဟာရိုဟင်ဂျာဒုက္ခသည်တွေထောင်ပေါင်းများစွာခိုလုံနေထိုင်ရာဖြစ်တယ်လို့တရုတ်နိုင်ငံအပအဝင်နိုင်ငံဆောင်ကအကူအညီပေးရေးဝန်ထမ်းတွေဝင်ထွက်သွားလာတဲ့နေရာလည်းဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကာကွယ်ရေးဘင်္ဂလားဒေ့ရှ်နိုင်ငံကဘယ်လိုလှုပ်ဆောင်နေပါသလဲ။VV သတင်းတောက်မိုဇမ်ဟူစင်ရှကီလာ Cox's Bazar ကနေသတင်းပေးပို့ထားတာကိုကိုရဲမင်းထွန်းကတင်ပြပေးထားပါတယ်ရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါဖြစ်ပေါ်တာကုသမရှိသေးဘူးလို့ဘင်္ဂလားဒေ့ရှ်တာဝန်ရှိသူတွေကပြောပါတယ်။ဗိုင်းရပ်စ်ကူးစက်တာမရှိသေးပေမဲ့လည်းစိုးရိမ်စိတ်တွေကတော့ကူးစက်ပြန့်နှံ့လို့နေပါပြီ။ဘင်္ဂလားဒေ့ရှ်ရဲ့နေဆက်ဒေသလည်းဖြစ်အနည်းဆုံးဒုက္ခသည်3သိန်းခိုလုံရနေရာလည်းဖြစ်တဲ့ Cox's Bazar မှာတော့ချုပ်တင်ကာကွယ်ရေးလုပ်ငန်းတွေလှုပ်ဆောင်နေပြီဖြစ်ပါတယ်။ Roger ဒုက္ခသည်တွေအတွက်လက်တလောလှုပ်ဆောင်နေတဲ့ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေမှာပါဝင်ကူညီဖို့ဒီဒေသကိုတရုတ်နိုင်ငံသားတွေအပါအဝင်နိုင်ငံစုံကလူတွေဝင်ထွက်သွားလာနေကြတာပါ။Cox's Bazar ဒုတိယကော်မရှင်နာမင်းကြီး Kamal Hussein ကဝက်ပေါက်ထပ်ပေါက်တိုင်းမှာကိုရိုနာဗိုင်းရပ်စ်စောင့်ကြည့်စစ်ဆေးတာတွေလုပ်နေတယ်လို့ပြောပါရယ် Cox's Bazar ရမ်းရေအေယာပို့တယ် Cox's Bazar လေးစိမ်းနဲ့ Technaf ကုန်းလန်းဝင်ခိတ်မှာစစ်ဆေးစခန်းနေကျွန်တော်တို့ချထားပါတယ်တရုတ်နိုင်ငံသားတွေပါဝင်နိုင်ငံသားတွေကိုထူးဆောင့်ကြည့်စစ်ဆေးနေပါတယ်ကျွရင်ပြင်ဆင်မှုတွေအားလုံးလည်းလုပ်ထားပါတယ်။ဒါအပြင် Cox's Bazar KI စေယုံမှာတိတန့်လူနာဆောင်တွေနဲ့အခန်းငယ်စားတွေပြင်ဆင်ထားသလိုလူလူကျမ်းမာရေးပညာပေးလုပ်ငန်းတွေကိုလည်းလူတွေထူထပ်ရာ Rohingya စခန်းတွေမှာလှုပ်ဆောင်နေပြီလို့ဆရာဝန်ကြီး Babubar Raman ကပြောပါတယ်။ Rohingya စခန်းမှာကျမ်းမာရေးပညာပေးလုပ်ငန်းတွေလုပ်နေပါတယ်။virus ကူးစက်မှုမရှိစေဖို့အစီအစဉ်အတော်များများကိုအကောင့်ထဲဖော်နေပါတယ်။ကျမရေးဝန်ထမ်းတိုင်းကလောလောလတ်လတ်ပေးထားတဲ့အကြံပြုချက်တွေကတော့လက်တစ်ဖက်ကိုမကြာခဏတန့်စင်စေကြောပေးရလို့တကူရေးတန့်ရှင်းရေးအကြံပြုချက်တွေပဲဖြစ်ပါတယ်။2016-2019 ခုနှစ်ကမြမတပ်မတော်ကရခိုင်ပြည်နယ်မြောက်ပိုင်းမှာနေပြည်တော်ရှင်းလင်းစင်တွဲချိန်အတွင်းဘင်္ဂလားဒေ့ရှ်ဘက်ထွက်ပြေးခဲ့သူရိုဟင်ဂျာဒုက္ခသည်အများစုဟာ Cox's Bazar ဒေသမှာခိုလုံနေထိုင်ကြတာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်အစိုးရနဲ့ရိုဂျာ၃လုံးကိုလက်ခံခြင်းမရှိတဲ့မြမအစိုးရတို့အကြားဒုက္ခသည်တွေနေရပြန်နိုင်ရင်သဘောတူညီချက်တွေအချိန်ချင်းရယူခဲ့ပြီးမယ်လဲဒုက္ခသည်တွေဟာ Cox's Bazar ဒေသမှာနေထိုင်နေကြရဆဲဖြစ်ပါတယ်ခင်ဗျာ။